မင်္ဂလာပါ မင်္ဂလာပါဗျာ နာမည်လေးဘဘူအောင်ဗျ ကီတာထူးဆန်းတယ်သူကကျိုးတော့မလွယ်တော့ပဲနဲ့လွယ်ကျိုးလို့မလွယ်တော့ပဲနဲ့တစ်ခါတည်းတက်မှာကိုင်းတယ်တော်တော်ဝါနာပါတယ်ထင်တယ်ဒီကီတာကိုဟာဘာလုပ်ငန်းတွေလုပ်လဲမသိဘူးအနုပညာပဲလုပ်တယ်ကိုအဲ့လိုတချင်းလေးပါရေးတယ်ရောင်းတယ်ဩဟလာဟောတချင်းရေးတော့လေဘလို့ချိန်နေရေးတာများလဲညနေဂိမ်းပိုင်းလေးပေါ့ကိုရေးရအာညနေဂိမ်းပိုင်းအဲ့လိုနည်းနည်းလေးလူအုံနောက်အေးလာပြီကျွန်တော်ရေးတည်တယ်နော်နားထားပါနော်နားထားပါမယ်You don't turn it down we pull my core and pull me cliche Wanna no le mya twi chi u ma so de Chain me lo myu tay phwe ma pyaw ke da twi Yan chi lo su da di ba si kaung ma di je အချင်းတွေနေချဒုနေဒီကောင်းရှေမှာဟိုးလာမင်းလေလို့ဒါနခါလေးပြလို့ချီကလေးလဲဆုံးမဆုံး Okay ရပါတယ်ဒီနေ Okay okay ကျွန်တော်လည်းလောက်ပါတယ်ကိုကိုကိုရောယုံကြည်မှုရှိလားနောက်တစ်ဆင့်တက်ရမယ်လို့ဟုတ်ယုံကြည်မှုရှိတယ်ဗျဟုတ်ကဲ့ mid range တဲတဲ့နဲ့ဆိုနိုင်တာကိုလည်းတွေ့တယ်ဟုတ်ကဲ့ခင်ဗျာနော်အမကတော့ yes yes ကွာတော့ yes ပဲအဲ့တော့ဒီရဲ့တောက်ပါတဲ့အချိန်နေစတင်ပါပြီ congratulation ပါရှင်ဟာတော်ပြီပါခင်ဗျာဟုတ်ပြီနော်စူးစားပါတာရေနော်စူးစားပါ okay okay ရောဟုတ်ပြီနော် okay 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 ပါငွေချင်းတွေကိုကြွားလိုက်အောင်နော်ဟုတ်ကာလာတစ်မျိုးလေးတုံးလေးတစ်ခုကိုဖွဲထားပါ yeah ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးbase kaum deje chin rui ni cha do ne di kaum she ma ho la me le lo then i call you pelo tigli le so ma so okay ya bai di ne okay okay တော်လည်းလောက်ပါတယ်ကိုကိုကိုရောယုံကြည်မှုရှိလားနောက်တစ်ဆင့်တက်ရမယ်လို့ဟုတ်ယုံကြည်မှုရှိတယ်ဗျဟုတ်ကဲ့ mid range တဲတဲ့နဲ့ဆိုနိုင်တာကိုလည်းတွေ့တယ်ဟုတ်ကဲ့ခင်ဗျာနော်အမကတော့Yes. Yes. ကိုရော Yes ပဲ။အဲ့ဒီ game မှာအလိုနည်းနည်းလေးလူအုံနောက်အေးလာပြီကျွန်တော်ရေးတည်တယ်။နားထောင်ပါနော်။ဟုတ်ပါမယ်။ You don't turn it down we pull my core and pull me cliche. Wanna no le mya twi chi u ma so de. Chain me lo myu tay phwe ma pya. အဲ့တော့ဒီရဲ့တောက်ပါတဲ့အချိန်နေစတင်ပါပြီ congratulation ပါရှင်ဟာတော်ပြီပါခင်ဗျာစူးစားပါတာရေနော်စူးစားပါ okay okay ရောဟုတ်ပြီနော် okay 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 ပါတငယ်ချင်းတွေကိုကြွားလိုက်အောင်နော်ဟုတ်မင်္ဂလာပါမင်္ဗျာနာမည်လေးဘဘူအောင်ဗျကီတာထူးဆန်းတယ်သူကကျိုးတော့မလွယ်တော့ပဲနဲ့လွယ်ကျိုးလို့မလွယ်တော့ပဲနဲ့တစ်ခါတက်မှာကိုင်းတယ်တော်တော်ဝါနာပါတယ်ထင်တယ်ဒီကီတာကိုဟာဘာလုပ်ငန်းတွေလုပ်လဲမသိဘူးအနုပညာပဲလုပ်တယ်ကိုအဲ့လိုတချင်းလေးပါရေးတယ်ရောင်းတယ်ဩဟလာဟောတချင်းရေးတော့လေဘယ်လိုချိန်နေရေးတာများလဲညနေဂိမ်းပိုင်းလေးပေါ့ကိုရေးရအာ